ခါမှာဒီလူငယ်သုံးဦးဟာစပင်တချောင်းတော့မမလောင်အမွှေးတမွှေးတော့မမလောင်အရေးခွန်မလောင်ဘူးမသာဝတ်စုံမလောင်ဘူးဘာမှမဖြစ်ဟာစစ်ဘိုလ်ချုပ်ဘိုလ်မှုရီဘိုလ်ကြီးရအနော်ပြီးတုံထုတ်ဟာဘာဖြစ်လို့ဒီလူငယ်သုံးဦးဒီလိုဖြစ်နေတာလဲဒီလောက်ကြီးတောက်လောင်နေတဲ့မိချဲမှာမိချန်ချဲမှာမလောင်ဘူးအော်ချာဆူတောင်းနေကြတယ်ကိုတော်ဖရာယနေ့ကျွန်တော်ကိုးကွယ်သောဖရာရှင်ဝိညာဉ်တော်ဖရာရှင်းသက်တော်မူပါဘာဗလုန်ရှင်ဘင်းမင်းကြီးပြုတ်လောက်ထားတဲ့ရွှေရုပ်တုကိုယနေ့ကျွန်တော်မကိုးကွယ်တဲ့ကြိမ်တိုင်ခံရပြီမိထဲမှာချက်ချင်းခံရတယ်ဖရာရှင်ကြွလာတော်မူပြီကျွန်တော်အနာမှာစကားပြောတော်မူပါပြန်ထုတ်တော်မူပါဆူတောင်းကြစစ်ဘိုလ်ချုပ်ပြောက်ကသွားပြီးရှင်ဘင်းမင်းကြီးနဲ့ဘုခနဲ့စားရှိမှာသွားပြောတယ်ရှင်မင်းမင်းကြီးအမိတော်ရှိတဲ့အတိုင်းကျွန်တော်ဒီကျိုးနဲ့ချီထားတယ်တုတ်ထားတယ်မသာဝတ်စုံဝတ်ခိုင်းတယ်တဟုံးဟုံးတောက်လောင်နေတဲ့မိထမ်းမှာကျွန်တော်ချလိုက်တယ်ဘာမှမဖြစ်ဘူးကယင်ခအမိထမ်းနဲ့အရလောမကယင်ခမယုံဘူးရှင်မင်းမင်းကြီးခါတော့တယ်ခါတော့တော့မာကနကမာကနနုဆောင်းတယ်ကဘာနဲ့ကယင်ခကယင်ခနယုံခံတော့တော့ええ、てど。しもやめじ、なじくんてど。ラジ。ルーマもらも。は。だしはほび。けどじ。シャープハンベパヌカコ。ななくよと。あぶのながちゃり。ペチもらながちゃり。あこのた。なち、なちおめ。けどじ。အချီမာရီအချီဟဲဝော်ရီအမီချီချီဘာနဲ့အဒီနွာချောအချောမွေးချီရဟောနေတယ်အချီရီဘာမောနူအချီရီဘာမောနူအဲသောတော့ဟကဘရာနာခဘတ်အဘနနာပက်ချီမော်ရီကတ်ကဲကဲဟုတ်ရှင်မယမင်းကြီးကိုရင်လာပြီးတော့သူကြည့်တဲ့ခါမှာတဟုံးဟုံးတောက်လောင်နေတဲ့မာကတ်ခတ်တော်မှာရပတ်ချာအဟိမပတ်ချာနာပချာကဒီဝဒူတူနေဖချီပါအေဘာဘလုန်ရှမ်ဘရဟမေဂျီနနေဘခနေဆာနေကာနီလထုံချာလာပတန်ကူပါကချီပါကာချီပါပချာနောင်ရဲ့ကကမနောင်ရဲ့တေဘကကူပါဘောဆိုဆိုနေဘခနေဆာရှမ်ဘရဟဘေဘဒန်ထွာအေဒိုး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 တွာယာအခရောနရူပါအာဘဒုံချီရမနေခရောနဟေဘူအခရရူးစလာဘောဆောင်နဲ့ကောင်ကြီးရတယ်ဘောဆောင်လာဘောဟဲဆောင်လာတို့ရဲ့ဘောမချစ်လူထောင်တော့ဟာတေချာတီရူဒီငါစစ်ပေါ်ဒီပိုချုံးပြီးပြောတာဖန်တာလေဘာလို့ဖြစ်နေလဲထောသူတုံးရောက်တော့ကတုံထောင်လဲပြင်းစော်တော့မိဖို့ထဲသူချလိသို့တော့နေဘခနေဇာမင်းကြီးကအတ်တော်တော်တယ်ကြည့်တဲ့ခါမှာရှပင်းတချောင်းတော့မမလောင်အရေးခွန်မလောင်အမွှေးမလောင်မတော်ဝဆုံးမလောင်အခရုံးဖြစ်ကဲဟုတ်ပြီငါပြောစမ်းပါကျွန်တော်စကားပရင်ခံထားတဲ့အတိုင်းပဲယနေ့ကျွန်တော်ကိုးကွယ်သောဘုရားရှင်အသက်ရှင်တဲ့ဘုရားဖြစ်တယ် The living and the trustworthy of God the almighty omnipotent omnipresence omniscient from eternity to eternity he's the great god and the almighty god atore remo chato to phayao yin chin ko koi de shin mye le the ka ne to lo kaung to ho ho to lo ni de mi the ka ne to lo kaung yin ne chin ko ko to thaw raw phyan chin ko kan thop pai de phya phit de ji de ka lo wa ma lo shape ma lo တချောင်းမလောင်အမွှေးမလောင်အရေးခွန်မလောင်မတော်ဝဆောင်မလောင်ဘောဩကရှိပါကရှိပါယနေ့ကျွန်တော်ရှင်ဘီမှာပြီရှင်ဘီအမိတ်ချမှာလိုက်ဟဲ့ကရှိကရှိအဒီဘောတောင်းတောင်းခွေတောင်းတရရောက်ကြလို့ကြောနေဘခနေဇာမင်းကြီးကလည်းမေဆာစတဲ့အဘယ်နကိုတို့ဖျားသခင်ဒီမင်္ဂလာရှိစေတော်မူတည်းဟာလေလုယာအာမင်ပတ်ချာထေဟွေးစာဒီလူငယ်ဒီသုံးဦးကိုးကွယ်တဲ့ဘုရားသခင်သာတကယ်စစ်မှန်တဲ့ဘုရားရှင်ဖြစ်တယ်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတဲ့ဘုရား
să ceau la de cunun cu panșină pe ea. Lua să ta cu pe paine pe ea, și de acum ce nu ti da, da suni. Dine nga ma, Babilone nga ma, dine lunga din tonguha, lo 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 lo, cu coi balise, ame ceau. Aleluia. Dine nga ma, dine lunga din tonguha, anau a se pene, pe dumneavoastră, alung, dawin jude, tru, lo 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 lo, cu coi balise, apai nga nga sere, cu, no, tu de apai nga, jono pate kama, lumiomio, lumiomio, rotui, te sunt de iau tot rotui. Sadre, mesa, abene gore, piada ke, a, pim ha do sa ka, cu piorhi, totu cu apai, pai, pai se, Caimaretul, piașii, cine au reciut în 1980?